ကျင်းစုတဲ့ချိန်ကျတော့ငငယ်ရဆူတဲ့ခါကျတော့အလုံးကကောင်းတယ်ကောင်းတယ်ပြောတယ်ဒါပေမဲ့သူရဲ့နေတုန်းကကျတော့ဆူတဲ့နေရာကျတော့အင်းနဲ့အားတွေနဲ့အပြည့်စုံရတယ်အသက်ကြီးတဲ့ခါကျတော့အရင်ခက်ခဲတခြင်းတို့ဆိုရတာဒါကြောင့်ခဏပြောကျွန်တော်ယူကဦးတီနဲ့ဆိုင်းနေတဲ့တွေ့တဲ့ချိန်မှာဦးတီမောင်းလာပြီးဝင်ပြန်ဆူတော့လို့ပြောတယ်သူမဆူမဆူနေတော့အကောင်ကမရတော့မဆူနေလို့တကယ်ပြောအဲ့ချိန်မှာကောနာမသိဘူးနားမလဲဘူးဘာလို့မဆူနေလဲဆိုတော့ဘယ်ဟုတ်မလဲတသက်ကြီးတဲ့ခါကျတော့သူကစွန့်ငင်တဲ့အားတွေမလိုက်နိုင်တော့ဘူးပါဆက်မရောက်တော့ဘူးဟုတ်ကဲ့ပါကျွန်တော်နာမည်ကတော့အာဂါဘဝဒီဘက်ကကျွန်တော်ရဲ့အကူကတော့ကုထွန်းကြီးကျွန်တော်နဲ့ဟိုနှစ်ပေါင်းများစွာတည်းကကျွန်တော်တချင်းခွေတွေကိုသူကသူကိုယ်တိုင်ပရိုဂျက်ထုတ်ခဲ့တယ်တခြားအစိုးတော်တွေရဲ့အခွေတွေလည်းသူကပရိုဂျက်လုပ်ခဲ့တယ်ဒါပေမဲ့နောက်ပိုင်းမှာကျွန်တော်တို့ဟာနှုတ်ပညာကိုကျွန်တော်ကရက်တဲ့ချိန်မှာကျွန်တော်အကူဝန်ဆောင်ကြီးတော့ရုပ်ရှင်လိုင်းဘက်ကိုရောက်သွားတယ်ရုပ်ရှင်လိုင်းဘက်ရောက်သွားပြီးတော့မှရုပ်ရှင်ဇက်ဟိုဇက်ညွန့်တွေရေးတယ်ဒါတာလုပ်တယ်နောက်ဆုံးသူ့သားလေးအငယ်လေးအသက်ပေါ့ခရီးသစ်ဆောင်သူကအရန်ဟွာတနာကြီးတယ်မပညာအောင်မမကျွန်တော်မင်းသားသူကတင်ရိုက်ကျင်တာကျွန်တော်မင်းသားမလုပ်လုပ်ကျင်တဲ့ဆန္ဒမရှိဘူးတချင်းပဲဆိုကျင်တဲ့ဆန္ဒရှိတယ်အဲ့တော့ကျွန်တော်ကခဏမှပြောတယ်ကဲလုပ်ပါအာမလုပ်ဖြစ်ဘူးကျွန်တော်ကိုရင်းနဲ့ပြောတယ်စွန်းသူနဲ့တူတယ်တူတူနဲ့တူတယ်ပေါ့နော်အဲသူတို့ယောက်ကြားတာဘာလို့မှဖြစ်စရာကြောင်းမရှိဘူးမင်းဖြစ်ပါငါတင်ရိုက်မယ်ဒါပေမဲ့ကျွန်တော်ကမင်းသားလောက်တာနဲ့ဆိုလို့လည်းမတူဘူးလေမင်းသားကြတော့သူဟန်ဆောင်ရတယ်ကျွန်တော်အဆိုတော့ကြတော့ကိုဝန်တော်ဘာတချင်းကိုစွာတဲ့ခါကျတော့ကျွန်တော်တို့ခံစားမှုကတချင်းဆွေနဲ့စိတ်ပဲရှိလို့ရုပ်ရှင်ဘက်ကမရှိဘူး။အဲကျွန်တော်ကရုပ်ရှင်လိုင်းဘက်ကိုတောက်လျှောက်ရောက်သွားပြီးတော့သူ့သားလေးကိုအာသစ်ကိုကလေးသစ်ဆောင်တွေကတိုက်ချောက်တင်ရိုက်ခဲ့တာပေါ့။အခုကျွန်တော်တို့မကြခင်ကြအချိန်မှကြတော့သူလက်ကျွန်တဲ့တနေရာမှာသွားဆုံတာ။သွားဆုံတဲ့အချိန်မှာကျွန်တော်ကဒီတချင်းလေးမြန်မာတန်ချင်တချင်းလေးကိုစူပြတော့ခွာညူဆိုတဲ့တချင်းလေးစူပြတော့ဟာလေတချင်းရန်ကောင်းတယ်ကွာလေ။မင်းဟဲ့တချင်းကမင်းဆူသွားတယ်မင်းသားရွေးဆိုတဲ့အချိန်ကျတော့ကျွန်တော်ကကြီးတာကျန်တဲ့သူကျွန်တော်နေတော့ဟာကိုရိဘာလို့တခြားမင်းသားရွေးရမှာလဲလို့ကျွန်တော်တူရှိနေတာပဲလို့အရန်လိုက်တယ်လို့အာသစ်ကမြန်မာတန်မြန်မာရုပ်ကျွန်တော်မြန်မာတန်ဆိုတဲ့ကြောင့်အရန်ကွာပြတယ်ဆိုအေးကွာချမယ်ကွာဆိုပြီးတော့ကျွန်တော်ပထမဆုံးစပြီးတော့တည်ပြီးတော့ခွန်ညွတ်ချင်းနဲ့ကျွန်တော်စတဲ့ရိုက်တာအဲတရက်တဲ့အချိန်မှာကိုရိတိုက်တာနေတဲ့ကျွန်တော်ကိုလုပေးတာသူ့သားလုံးဝရိုက်ဖို့အစီအစဉ်မရှိဘူးဘသူတငါးငါးသူ့သားမရိုက်ဘူးဘာလို့ကလေးတွေကဒီဘက်ပိုင်းမှာသူတို့စိတ်ဆန္ဒနဲ့သူတို့နေကြတာလေဆိုတော့သူတို့အတင်းနဲ့တိုက်တွန်းလို့မရအောင်သူတို့အခုချိန်မှာသူတို့စိတ်တွေနဲ့ပေါ်ပင်နဲ့မဖြစ်ချင်ဘူးသူတို့အေးအေးဆေးဆေးပေါ်တော့သူတို့နေချင်တယ်သူတို့မှတည်းသူတို့တငယ်ချင်းအပေါင်းအသင်းနဲ့သူတို့ခံစားမှုတွေတွေရှိကြတယ်ကျွန်တော်တို့ကကြတော့အမှုပညာဟိုအရင်ကဝါနာပါလဲယူတွတ်တယ်လုတ်ချင်တယ်ဆိုတော့ကဲအချိန်လေးရလို့ဆိုကျွန်တော်ကတချင်းတွေတလတစ်ပုတ်လောက်တော့တင်သွားမယ်ဘသူပဲအပိပိမပိပိဒါပေမဲ့အပိရင်တော့ဝမ်းတာလေအမပိတဲ့ကိုစိတ်ချမ်းသာတယ်အဓိကကိုစိတ်ချမ်းသာဖို့ပျော်ရွှင်ဖို့အတွက်ကိုကွာစတင်လိုက်တာတဲတော့ကျွန်တော်အကုန်လုံးကျွန်တော်လည်းအားလားကဲချမယ်ကွာဆိုပြီးတော့ခုဒီခွန်ညွတ်ချက်တင်လို့စရရပြတာသူတို့လုတ်ချင်တဲ့ပုံစံနဲ့ကျွန်တော်တို့ရဖြစ်ချင်တဲ့ဆန္ဒကတော့ကွာနေမှာပဲလူငယ်တွေကသူတို့လုတ်ချင်တဲ့ပုံစံကိုသူတို့သွားချင်ကြတယ်ဒါပေမဲ့ကျွန်တော်တို့ကကျွန်တော်လုတ်ချင်တဲ့ပုံစံကိုကျွန်တော်ကကော်ယူတာမတူဘူးအရင်ကွာသွားပြီအခုဖြစ်ချင်တဲ့ဟာလည်းပါဆိုတော့အတိတ်ကကြောင့်ရိုက်တယ်ရိုက်တယ်တချင်းချင်းတွေမှာကျွန်တော်နဲ့တူပဲကျွန်တော်တို့ကစကားတွန်းတင်တော့မပြောဘူးသူကသူအေးဆေးပဲနေဒါပေမဲ့သူလှုပ်ရှားရှိတာသူလှုပ်ပေါ်လာတော်တော်လေးကိုငြိမ့်တယ်ခလေးရှင်းဆက်ပြီးဘာလို့သွားမလဲဆိုတော့ကိုကတော့အခုကတော့ကျွန်တော်တို့ကတော့အရင်ကတော့အလုတ်လုတ်နေရတယ်ကိုပြဖြစ်တဲ့အချိန်မှာကျတော့အလုတ်လည်းပါသွားတယ်နောက်တော့ကျွန်တော်တာဝန်ယူထားတဲ့အကူတရားတွေအကြောင်းကြောင်းပေါ့နော်ကျွန်တော်အကူကြီးတွေနေပဲတွဲတာသူတို့နဲ့ပဲတော့ပြတော့ကျွန်တော်နဲ့တူတဲ့တငယ်ချင်းတွေကကိုနေစစ်စဲရည်ရေလို့ဒီသူတို့စိတ်ချမ်းသာအောင်ကျွန်တော်သူတို့နဲ့နေပြီးတယ်သူတို့ကလည်းကျွန်တော်မင်းတန်တယ်မကောင်းဘူးသူချင်းစုံနေပါနဲ့ကွာဆိုအားပေးချင်ပါတယ်သူတို့အားပေးတဲ့တိုင်းကျွန်တော်ဆက်နေပြီးပါလဲဒါပေမဲ့ဒီတိုင်းမှာကြာတော့ကျွန်တော်အားဝါတော့မနေတာဘူးလေဘာဖြစ်ပြငွေကြီးရတော့သူလည်းရှာနေရမှာပဲဒါပေမဲ့ကျွန်တော်စိတ်ချမ်းသာအောင်နေတယ်ကိုပျော်ရွှင်မှုပဲအဓိကထားတယ်သချင်းကတော့လူဘွားရဲ့ပျော်ရွှင်မှုနိဗ္ဗာန်ပဲလေဘာဒီမဆိုချင်းစုံနေရလဲဆိုရင်ဒေါသမောဟကကင်းနေတာပဲဟမ်ဘာပဲဖြစ်နေဖြစ်ဒီပတ်စံရှာလာဒေါသမောဟကလည်းကြီးတယ်တချင်းစုံနေရတဲ့ဒေါသမရှိဒေါသမရှိအဲ့ချိန်လေးစိတ်ချမ်းသာမှုကအပြည့်ဝရှိတော့ကိုယ်လည်းဆိုချင်တယ်လူများဆိုတာတွေ့တယ်ကျွန်တော်စိတ်ထဲမှာဝမ်းသာပျော်ရွှင်တယ်ဒါကြောင့်မို့တည်တဲ့ ठी ကတော့တချင်းစုံသွားမှာပဲဘယ်အမှုပညာသမားပဲသွားမိသွားမယ်အလုံးတို့ရဲ့ဆန္ဒကလှုပ်ချင်တဲ့ဆန္ဒရှိတယ်ဒါပေမဲ့ပေးတဲ့ပုံမှာမပေးတဲ့ပုံမှာမူတည်တယ်တချို့ကြတော့လှုပ်ချင်တယ်ကိုယ်ပေးတဲ့အခွင့်အရေးပေးဖို့မရှိတော့ဘူးကျွန်တော်တို့ကတော့အခွင့်အရေးပေးတဲ့ပုံမှာပဲရက်တည်ပြီးတော့ဆက်လို့တော့ပဲဆက်ဒီတော့ဇူဝါမယ်။ဘာလို့ကိုယ့်ရဲ့စိတ်ချမ်းသာမှုပျော်ရွှင်မှုပေါ့။ပြိတ္တအားပေးတာမပြိတာတော့သူတို့အပိုင်နေ။ဒါပေမဲ့အားပေးတဲ့ပြိတ္တရှိတော့လည်းကိုယ်ဝမ်းသာတာပျော်ရွှင်တာပေါ့။အားမပေးတဲ့ကိုယ်စိတ်ချမ်းသာမှုကဇူနေရတဲ့ကြောင့်တက်ရှိကျမ်းမှပြီးတော့
လမ်းဆန်းနေမှာပဲကျွန်တော်လီစာအကြတဲ့တင်အဲညင်းစရာပေါ့တင်စရာဆိုတော့မရှိဘူးကိုပွန့်ကိုဘာပေါ့နားထောင်နေဆိုတာပေါ့ကျွန်တော်လီစာအားကြတာတော့အစလိုတဲ့မှာကိုလွှမ်းမှုရဲ့သူ့ရင်တင်ရဲ့အဲဟိုက်နေပေါ့သူတို့ရဲ့စူဟန်တွေအရန်ကြိုက်တယ်ကိုလွှမ်းမှုဆိုတဲ့အရန်ကောင်းတယ်မြန်မာတံမဲဆိုသူဒီဘက်ကဘူတံမဲဆိုသူအရန်စူနေတော့အစလိုကြီးပဲသူ့ရင်တင်ဆိုတော့အရန်ကောင်းပါလေဒီခုချိန်ထိပြည်တဲ့အခိုင်အမာရှိတယ်အရန်ဟွာဖြစ်တယ်ကျွန်တဲ့အစလိုတွေကတော့အလုံးကောင်းကြမှာဒါပေမဲ့ကျွန်တော်ရှင်နေမှာတကက်နှစ်နှစ်ကာလကြိုက်နှစ်တတာတော့ကိုလွန်မုန်းနဲ့တွေ့နေနေရောက်ပဲသူတို့ရဲ့ဆူတဲ့ဆူဟန်နေရမ်းဟွာပြည့်တယ်ရမ်းကောင်းတယ်ရမ်းနဲ့အားကြတယ်မလွယ်ဘူးဟိုတချင်းဆူတဲ့ချိန်ကျတော့ငငယ်ရဆူတဲ့ခါကျတော့အလုံးကကောင်းတယ်ကောင်းတယ်ပြည့်တယ်ဒါပေမဲ့သူရဲ့နေတုန်းကဆရာဆိုဆူတဲ့နေရာကျတော့အင်းနေအားနေအပြည့်ဆူလို့ရတယ်အသက်ကြီးတဲ့ခါကျတော့ရမ်းခက်ခဲတချင်းတို့ဆူရတာဒါကြောင့်ခုခဏပြောကျွန်တော်ယူကဦးတီနဲ့ဆိုင်းနေတဲ့တွေ့တဲ့ချိန်မှာဦးတီမောင်းလာပြဝင်ပြန်ဆူတော့လို့ပြောတယ်သူမဆိုမဆိုနေတော့အကောင်ကမရတော့ဘူးမဆိုနေတော့တကယ်ပြောအဲ့ကျမကောနာမသိဘူးနားမလဲဘူးဘာလို့မဆိုနေတော့ဘယ်ဟုတ်မလဲတက်ကြည့်တဲ့ကကြတော့သူကဆွေးငင်နေအားလေးမလိုက်နိုင်တော့ပါစက်မရောက်တော့ဘူးပါစက်ကကျွန်တော်ကိုယ်တိုင်းနဲ့မသိဘူးတချင်းဆိုတော့အော်ငါလည်းခိုးယူနေဆိုနေငါဒီကဖေးဒီအခုလည်းငါဒီနေ့မသိတမ်းပဲပြောမဟုတ်တော့ဘူးအဲ့ကြောင့်ဆိုလို့ရတယ်ဆိုချင်းဆိုချင်းနဲ့စိတ်ပဲရှိတာအသက်ကြီးတဲ့ကကြာအဲ့သူဟောမလိုက်နိုင်တော့ဘူးခုတချင်းကိုပြန်ဆိုတဲ့ချိန်တော့မရောက်ဘူးမရောက်ဘူးမရောက်ဘူးအော်အမှန်ပါဟုတ်မရောက်တော့ဘူးတခုဟိုလေဟိုညီလေးပြောညီလေးပြောတော့ဟာပေါ့အကုန်လုံးကတော့သူဝါသနာတူကိုဘာပေါ့ကိုလုတ်ချင်တဲ့ဟာကိုလုတ်တော့တော့ကြတာပဲလေအဲဒါကြောင့်ပိတ်သက်ကတော့တိကျမှတူဒါပေမဲ့ကာကြပိတ်သက်တောင်းဆိုတယ်အာဒီချင်းလေးကိုလုတ်ပြပါဦးဆိုရင်ဟဲ့ပါအစိုးတော်ဟဲ့ပါပြန်ဒုက္ခရောက်ပြီဘာလို့သူဟာတဲ့တူမိရောက်ဆူပြရတော့မှာလေမမီသူ့အတွက်ဘာဖြစ်မှပြကြတော့အန်ရများအန်ရရန်ကြီးတယ်အန်ရများကိုကခုဆူတော့မှပြန်သေးတာကွာ you know ကျွန်တော်ဆိုတာပေါ့ပေါ့လို့ပြောဆိုတာကုထွင်းကျွန်တော်မကြိုက်ဘူးမကြိုက်ဘူးဆိုတာကျွန်တော်ဝန်သာပါလို့ဆိုတာဆိုတော့အစ်စ်လည်းမဟုတ်ဘူးလိလည်းမလိလောက်ကိုလှလှကျွန်တော်ကျွန်တော်မကေတာတီဝိုင်းအလကားရှိတယ်တချင်းရေးစရာအလကားရှိတယ်ထွတ်ထွတ်အလကားတုံးပြီလေကျွန်တော်အလကားဆိုတော့ဖြစ်သွားတော့အလကားပဲဖြစ်သွားတယ်အခုကကျွန်တော်ကိုအင်းနဲ့အားနဲ့ကလည်းပဲကျွန်တော်စစ်စစ်စီနေတယ်အဲဒါကဘယ်လိုလုံးမှာပဲပါတာနည်းနည်းတိလာတဲ့သဘောပါပဲအများကြီးတော့မဟုတ်ပါဘူးတော်တော်ကကျွန်တော်တို့တွေကစင်းစင်းနဲ့တင်လာလက်တူတင်မဟုတ်ဘူးလေတချို့ဆိုအဆူလိုလိုက်မှာဆိုလို့လေစင်းစင်းနဲ့တင်လာပြီးတော့မှဒီလိုင်းကိုဝင်ကြလား